จตีอุบะผิดตัวได้สังฆาเยเนี่ยญา10นาที25นาทีมาผิดได้ผิดสิอ่ะโหโจถีตัวดาหมอบป่ะเนาะโหโจจันเราเสกกล้วยไม่ลุลุผิดตัวได้ผิดตาผิดป่ะโหโจรู้มีดีปิดไล่ได้ส่วนเนาะจันเราดันยาดันแจเนี่ยอะอกวยชะอเป็ดสีชื่อကျွန်တော်တို့ဒီအခုလုံးတော်ပြည်ကြီးမှာဖြစ်သွားတဲ့ကိစ္စမိုးကြိုးထိမှန်ခြင်းမဟုတ်ပါဘူးမိုးကြိုးပြစ်ခံတာလည်းမဟုတ်ဘူးเนาะကျွန်တော်ပြောတယ်စက်ကွင်းမလွတ်တော့တရားစစ်ဆွဲအားနဲ့ဖြစ်သွားတဲ့ခင်ဗျားတို့မြင်တဲ့အတိုင်းပါပဲတရားစစ်ဆွဲအားအပူအစီလာလို့ရှိရင်ကျွန်တော်တို့ဖြေဘက်ကကွာသွားတာပဲအဲ့ဒီအစီအမံရှိတယ်အဲ့ဒီညာဖြစ်စရာတော့လေရမ်းကျန်းတယ်တနားရီလောက်ပေါ့လေရမ်းကျန်းတယ်ကျန်းနေပြီးတော့မိုးတွေလည်းအများများတယ်မိုးပေါက်ကလည်းကြီးတယ်အေးမိုးပေါက်မှန်သေးတဲ့ရွှေသင်္ကန်းမခိုင်တာလည်းပါအဲ့တော့သူကမိုးကြိုးခတယ်မိုးကြိုးခတာဒီပုံစံမဟုတ်ပါဘူးမိုးကြိုးခတယ်ဆိုတာပွန်ပေပြီးတော့ထွက်သွားတယ်။ရွှေသင်္ကန်းကွာတာတွေကိုအကွက်ကွက်ဖြစ်နေတယ်လို့သူကမိုးကြိုးခတယ်လို့မိုးကြိုးခတဲ့ဒီပုံစံမဟုတ်ပါဘူး။မိုးကြိုးခတဲ့ကပွန်ပေပြီးတော့သူကပြက်ထွက်သွားမှာပါ။ကိုကရွှေသင်္ကန်းကွာတာပါကြည့်လို့ရပါတယ်။အဲ့ဒီညကျွန်တော်တို့မိုးတွေရွာတယ်။လေတွေတိုက်လာတယ်။တိုက်လာတော့မိုးကြိုးတွေပြစ်တယ်။ပြစ်တဲ့နေရာမှာကျွန်တော်တို့ဟာလာဒီဖျားလုံးတို့တခုတခုဟာလာထိမယ်ဆိုရင်ကျွန်တော်တို့ပဲ့တာတို့နော်ဒဏ်ဒဏ်ညက်နဲ့ပြက်စီးတာတွေဖြစ်သွားနိုင်ပါတယ်။အခုကျွန်တော်တို့ကအခုကမိုးကြိုးကဟာလာကြောက်တဲ့ဟုတ်ပြစ်ချတယ်ကြောက်တဲ့ဟုတ်ပြစ်သွားတယ်မိုးကြိုးလမ်းကြောင်းလို့ကျွန်တော်ယူဆတယ်အဲကြောင့်မို့ကျွန်တော်တို့အခုအဲ့ဒီမိုးကြိုးထိမှန်ခြင်းမဟုတ်ပဲနဲ့เนาะကျွန်တော်တို့မိုးကြိုးဆက်ကွင်းမလွတ်တဲ့လက်အစစ်သဘောရဟာလာကျွန်တော်တို့မိုးကလည်းယွာနေတယ်ဖယားကလည်းရေဆင်းနေတဲ့နေရာဖြစ်တယ်နောက်တစ်ခါကျွန်တော်တို့ဖယားကလည်းရွှေချထားတာကလာပိုင်းပဲရှိသေးတယ်ရွှေချထားတာလာပိုင်းပဲရှိတဲ့အတွက်ဟာလာကျွန်တော်တို့ဖယားရဲ့ရွှေရောင်ကလည်းဝင်းထိန်တယ်အောက်ကကျွန်တော်စပော့လိုက်ကလည်းထိုးထားတဲ့အတွက်เนาะရောင်နေရပြန်တယ်ပြန်တဲ့အတွက်ကျွန်တော်တို့အိမ်မှာအိမ်နေမှာတော့မှကျွန်တော်တို့အိမ်တွင်းမှာမှန်နေရှိရင်တော့မှတဲ့စီးတွေပါတွေဝင်လာလို့ရှိရင်ကျွန်တော်တို့ဝင်းနဲ့အော်ရတဲ့အစင်လာတွေရှိတယ်။အဲ့ဒီရောင်ဆွဲမှုကြောင့်လည်းကျွန်တော်တို့စက်ကွင်းဟာလာပြည့်တဲ့လမ်းကြောင်းနဲ့နှီးစက်တဲ့အတွက်စက်ကွင်းမလွတ်ပဲနဲ့အခုလို့ကျွန်တော်တို့ရွှေဘတ်တွေရွှေဘတ်တွေရိုးဘတ်လေးတွေရွှေအားလုံးကွာတာမဟုတ်ခင်ဗျားတို့အမြင်ပါပဲ။နော်ရွှေဘတ်တွေရိုးလေးတွေကွာသွားတဲ့အစင်နေနဲ့အစင်နေအစင်မျိုးပဲရှိပါတယ်။ပဲ့ထွက်လာတဲ့ရွှေဘတ်မဟုတ်ဒါကမိုးရွာတဲ့အချိန်မှာရေရတရားဘွားရေရကြအဲ့ဒီကြတဲ့အချိန်နဲ့ကျွန်တော်တို့လျှက်စစ်ငိုကြိုးစက်ကွင်းဝင်တဲ့အပူအဲ့ဒီဘွားကောင်းလဲကျွန်တော်တို့အဲ့ဒီစက်ကွင်းမလွတ်လို့ကွာကြတဲ့အဖက်လောက်ပဲရှိတယ်ဒါခင်ဗျားတို့အမြင်ပဲလက်စစ်လက်စစ်တုံခါဝင်မှုနဲ့တုံခါမှုကြောင့်ကွာကြတဲ့အဆင့်လည်းရှိပါတယ်ကျွန်တော်တို့ဒါရွှေကွာကြမှုဆိုတော့အားလုံးကိုကျွန်တော်တို့ခုနပြောလို့အဲ့ဒီညတော့ကမိုးပါပြီးတိတ်သွားတဲ့အချိန်မှာရင်းမြင်တော့မှရှိတဲ့တောင်ရှိပုံကနဲ့အပွဲပေါင်းအပွဲစည်းပေါင်းစုံကနေပြီးတော့ကျွန်တော်တို့ရွှေကွာသွားတဲ့ရွှေတွေကိုကျွန်တော်တို့ဘုံအစပေါ့လေအကုန်လုံးလက်စုပြီးတော့ကျွန်တော်တို့ချိန်လိုက်တာမှကိုနေခေါင်းဆိုင်နဲ့နှစ်ကြက်သားအဲ့ဒါအစိုးเนาะအစိုးရှိုးတွေရောဘာတွေရောအကုန်ပါတဲ့အစိုးကိုကျွန်တော်တို့ချိန်ပြီးတော့ကျွန်တော်တို့အဲ့ဒီ82ကြက်သားပဲရခဲ့အထိကိုင်းမှုတော့ကျွန်တော်တို့မှဘာမှမရှိဘူးချိန်တာဟိုကြောက်တမမှာနည်းနည်းရှိတယ်ကြောက်တမမှာကြတော့ကျွန်တော်တို့မိုးကြိုးထိတယ်လို့ပြောလို့ရတဲ့အခြေအနေမျိုးပေါ်တယ်ဘာလို့စိန်မှုကြောက်တမမှာတံမိုးတော့မရှိပါဘူးဖရဲအင်္ဂါရနေညောတတ်တဲ့စိန်မှုဆိုပြုတ်ခတ်သွားတယ်နောက်တစ်ခါဖရဲကိုနည်းနည်းရှက်မှန်ရှက်မှန်ပြီးတော့အဲ့ဒီမိုးကြိုးကအဲ့ဒီမိုးကြိုးဟာလာထိတဲ့နေရာအောက်ဘက်ရှိတဲ့ကြောက်အောက်ခံကြောက်ပြားကွဲထွက်တယ်ထိခိုက်သွားတဲ့နေရာကိုပြန်ပြင်ဆင်ဖို့ဆိုတော့ကျွန်တော်တို့အဲ့ဒီထိခိုက်သွားတဲ့အခြေအနေကြောင့်လည်းကျွန်တော်တို့ကတောင်းကျွန်တော်တို့အပ်ပွဲမှာဆရာတော်ကြီးတွေကိုကျွန်တော်တို့ပင့်တယ်ပင့်ပြီးတော့ဟာလာဆရာတော်ကြီးအနည်းဆက်ဆုံးဆရာတော်ကြီးကိုကျွန်တော်တို့လျှောက်ပြီးတော့ဖြစ်သွားတဲ့အခြေအနေကိုပြတယ်ပြပြီးတော့ဒီဥစ္စာကိုပြင်ဆင်ဖို့ဘယ်လိုအနေထားမျိုးနဲ့ဆရာတော်တို့ပြတို့ဩဝါဒပေးမလဲလို့လျှောက်တော့ဒီမေလ20ကျော်ရင်မိုးတုံရာဒီကဝင်လာနိုင်တဲ့အခြေအနေရှိတယ်မိုးတုံရာဒီဝင်လာလို့ရှိရင်ကျွန်တော်တို့သိစချတဲ့ကိစ္စရွှေချမယ့်ကိစ္စမှာခက်ခဲတယ်ရှိလာနိုင်တဲ့အတွက်လာမယ့်နှစ်သတင်းကျတောင်ပွင့်ပွဲမစခင်မှာတော်တယ်လဲဆိုရင်ရာသီဥတုအခြေအနေကောင်းတဲ့အချိန်မှာအဲရာသီဥတုကောင်းတဲ့အခြေအနေမှာပြင်ဖို့ဆိုတဲ့အတိုင်းအတာမျိုးလဲသူတို့ဘက်ကကျွန်တော်တို့ပြောဆိုဩဝါဒပေးတာရှိတယ်ဒါနဲ့အဲ့ဒီကိစ္စအားလုံးကိုကျွန်တော်တို့ကဖြစ်စဉ်အားလုံးကိုပြည်내အစိုးရနဲ့နိုင်ငံကြီးကိုတင်ပြပြီးတော့မှသူတို့ခွင့်ပြုချက်နဲ့ကျွန်တော်တို့အကောင်းဆုံးပြန်သွားဖို့စီစဉ်နေဖြစ်ပါတယ်